ငယ်ချင်းအားလုံးမင်္ဂလာပါ။စနေကိုစုကီ YouTube Channel နဲ့ကြိုဆိုပါရစေခင်ဗျာ။ဒီဗီဒီယိုမှာတော့ကျွန်တော်ဒီနေ့ကို First Blower ဆိုတဲ့ SLA တစ်ခုနဲ့ mission ပေးချင်ပါတယ်။ First Blower ကတော့ကျွန်တော်တို့ဒီချိုဗီဒီယိုတွေရုပ်ရှင်တွေမှာမမြင်သေးခြင်းတဲ့အပိုင်းလေးတွေကိုကျွန်တော်ပွက်လေးချပြီးတော့ဝါးဝါးလေးဖြစ်အောင်ကျွန်တော်ပိတ်ထားတဲ့ပုံစံမျိုးပေါ့နော်။ဥပမာကျွန်တော်တို့အရက်တောက်တဲ့ဟိုအရက်တောက်နေတာဖြစ်ဖြစ်ကျွန်တော်public ကိုချပြလို့မသိတော်တဲ့အရာလေးတွေကိုကျွန်တော်တို့လည်းပိတ်ထားတဲ့အားတွေကိုတုံးတဲ့ထိုးလေးပေါ့နော်ဥပမာကျွန်တော်တို့ brand တွေတချို့နာမည်ကြီး brand တွေကိုကျွန်တော်ပိတ်တဲ့အားတွေပါရင်တော့ကြည့်ရတယ်လို့ရှိရင်ဟိုစနစ်တောက်တာတို့ရက်တောက်တာတို့လည်းရှိရင်ကျွန်တော်တို့ဒီဥပဒေနဲ့မကင်းတော့တဲ့အရာတွေကိုကျွန်တော်ပိတ်တဲ့အားတွေပြုရှင်ရဇဝမှုကိုပြုလုပ်တာလို့မြင်မြင်တက်လို့ပိတ်ထားတဲ့အားတွေပေါ့နော်မျက်နှာပိတ်တာပေါ့နော်နော်ဒီရှင်ကျွန်တော်ကားနံပါတ်လေးပေါ့နော်ဒီဘက်မှာတော့ကျွန်တော်ကားနံပါတ်လေးနဲ့လုပ်ပြအောင်မယ်နော်ပိတ်နေတဲ့ဟာတော့အများကြီးပေါ့နော်ဒီတွေက password တွေပါလေပိတ်ရရအောင်ဒီရှင်အဲ့နံပါတ်လေးပါအဲ့ဒါပိတ်တဲ့ဟာတွေပေါ့နော်ဒီဘက်မှာကျွန်တော်ဘယ်လိုပိတ်လဲဆိုတော့ကျွန်တော်လုပ်ပြအောင်မယ်ဖြစ်ပါတယ်အဲ့တော့ဆိုနေနဲ့ကျွန်တော်ဒီကျွန်တော်ရဲ့ footage အနေနဲ့ကျွန်တော်ယူထားတဲ့ကားတွားနေတဲ့ဗီဒီယိုလေးပေါ့နော်ဒီဘက်မှာဆိုလို့ရှိရင်ကျွန်တော်တို့ကားနံပါတ်တွေ့နေရတဲ့နံပါတ်ဒီကားနံပါတ်လေးကိုကျွန်တော်တို့ပေးဘလို့ပေးမယ်ဆိုတော့လောက်ပြောင်းမှာဖြစ်ပါတယ်။ Okay ပထမဆုံးကျွန်တော်တို့ FLA တစ်ခုကိုကျွန်တော်တွားယူရမယ်။ FLA နာမည်ကကျွန်တော် first blow ပေါ့နော်။ FA ST Visual BLU ပေါ့နော်။ BLU Okay အဲ့လိုရှာလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ first blow and out လို့တစ်ခုပေါ်ဆုံးမှတွေ့ရတယ်။ကျွန်တော်ဒီကောင်ကိုမယူကျွန်တော်နောက်ကျွန်တော် out မှာနောက်တစ်ခုကြံနေတယ်အဲ့ဒါ first blow တိတက်ပေါ့နော်။ဒီကောင်လေးကိုကျွန်တော်ယူပြီးတော့ကျွန်တော်ဖုတ်ကြောလာတင်လိုက်မယ်။ Okay တင်လိုက်ပြီဆိုလို့ရှိရင်သူ့ရဲ့ control သူ့ကို control လုပ်မယ်နောက်တစ်ခု control ကျွန်တော်ကြည့်ရအောင်။ဒီမှာတကယ်ကျွန်တော်တွေ့ရမှာက first blow ပေါ့နော်။ first blow တွေ့ရတော့ Okay first blow တွေ့ရပြီဆိုလို့ရှိရင် first blow မှာကျွန်တော်ဒီမှာတစ်ချက်တစ်ချက်မှာဒီကောင်လေးပေါ့နော် blurriness blurriness ပေါ့နော်ဒီကောင်လေးကိုကျွန်တော်နှိမ့်နေလာတင်နိုင်မယ်ကိုဘလော့ဘလော့ဘလူဖြစ်အောင်လို့လည်းပေါ့နော်ဘလော့ဝါဝါမြောက်လည်းဒီမှာကျွန်တော်20နဲ့ကျွန်တော်ထားကြည့်လိုက်မယ်20ထားလိုက်ပြီဆိုလို့ရှိရင်ကျွေးဖို့ထဲက blue ပါပေါ့နော် blue ဆိုလို့ရှိရင်ကျွန်တော်တို့ပေါ်နေနဲ့ပြန်လာကြည့်မယ်ဒီ first blow ကျွန်တော်ပေါ်နေနဲ့ပြန်လာကြည့်မယ်Okay the first blow out မှာကျွန်တော်တို့ထိုးသုံးခုတွေ့တယ်ပေါ့နော်ပထမတစ်ခု crash elise max ပေါ့နော်ဒီကောင်လေးကကြတော့ကျွန်တော်တို့ one wine လေးဒါလေးကျွန်တော်နှိပ်ပြီးဆန်းကြည့်ဒါလည်းကြည့်တွေ့ရမယ် one wine လေးပေါ့နော်ဒီ one wine လေးကျွန်တော်ဥပမာကျွန်တော်ပိတ်ချင်တဲ့ဟာမျက်နှာဖြစ်ဖြစ် one wine လေးပေါ့နော် one wine လေးနဲ့ပြစ်တော်မယ်ဟာလေးအဲ့ဒါဆိုရှင်ဒီကောင်လေးကိုကျွန်တော်ယူရမယ်နောက်တစ်ခုကကြတော့ဒီ data ပေါ့နော် 4.quick of white applicable quick of white follow map လာဒီကောင်ကကြတော့ကျွန်တော်၄000ပဲကျွန်တော်၄000နဲ့ပိတ်မဲ့ပိတ်တဲ့ဟာတွေမကနံပါတ်တို့ password တို့ပါလို့ဆိုရင်၄000ပွင့်နဲ့ပို့ပြီးတော့ fit တော်နဲ့အဲဒါဆိုရင်၄000ပွင့်နဲ့ယူလို့ရတယ်နောက်တစ်ခုကကြတော့ဒီမိမိစိတ်ကြိုက်ပေါ့နော် free dog busy ပေါ့နော်ဒီကောင်ကကြတော့ဟိုကြိုက်တယ်လို့ဆွဲလို့ရပါတော့၃000လို့လား၄000လို့လားမိမိပိတ်ချင်တဲ့ဟာကိုတိတက်လိုက်ပေးလို့ရအောင်နော်ဒီဗီဒီယိုမှာကြာကျွန်တော်တကယ်ကြီးတော့၄000ကျော်နေတယ်လို့ပြောပါမယ်နော်။ဒါဆို၄000ကျော်နေပြီလေ။ Okay ။၄000ကျော်လေးယူလိုက်ပြီဆိုလို့ရှိရင်ဒီမှာဘယ်လိုဖြစ်သွားမှာလဲ။ဒီမှာ၄000ကျော်လေးကဒီ blue ဖြစ်တာအားမရသေးဘူးနော်။ကျွန်တော်ထပ်ပြီးတော့ blue ချင်းနေတယ်ဆိုလို့ရှိရင်ခုနဒီ blueness ဆိုတဲ့ဟာလေးမှာကျွန်တော်တို့ chop လုပ်ရအောင်နော်။အဲဒါညာ blue ချင်းနေဆိုလို့ရှိရင်ဒီ blue လေးကျွန်တော်ကိုကိုလေးလုပ်လို့ရအောင်။ Okay ။အဲဒီမှာကျွန်တော်ဒီပြန်ပါကျွန်တော်သေးတယ်ဟာကြည့်လို့ဘာမှမဖြစ်ဘူးနည်းနည်းချင်မယ်အဲ့အတွက်ကျွန်တော် fix ရတာလေးကိုကျွန်တော်လာမယ် fill လာပြီးတော့ကိုလိုအပ်တဲ့လောက်ကျွန်တော်ချက်ပြီးတော့ကြည့်လို့ရအောင်နော် okay ဒါရှင်ဒီကောင်လေးကိုကျွန်တော်ကြည့်သေးလို့မှာကြတော့သူ့ရဲ့ဒီလေးတော့ဒီတောက်လေးမှာကျွန်တော်ဖြည့်ပြီးတော့သေးအကြည့်သေးလို့နော်ဒီအိမ်မှာငယ်ငယ်ရိုးနည်းနည်းတော့ဆက်ရှိဖို့လိုတာနဲ့ဆက်ရှိရှိထားပြီးတော့လိုရမှာဖြစ်ပါတယ်။ဆက်ရှိ
碎屑屑，它扔扔哎。OK， 另外一种线就是雷劈歪不啦？对，刚才买了一个白雷，白雷比是路线叫你八十八叫七十几啊？啊，对吧？冲阿库贵的不啦？冲阿库贵的，阿库嘛，这个都嘛的，那库这个就比嘛都比较慢。啊，那边的阿库这种话，这种多年的就都没人去买。啊，宝马的库啊，八六的是吧？宝马的库啊 ，Track Selector Max Web Work One Frame 啊，对吧？叫咯。Track 是多少？怎么的？诶 ，blow out video 也，这确实是嘛？怎么 track 来录的嘛？啊，你刚刚讲了，怎么？那我呢 ？Show 变为 track 录的，啊，这 show 变为了，哦，这 frame 是多少？怎么 one frame 就录成嘛？对吧 ？frame 是多少录的？啊，这那这副讲了，怎么 track 录的？我 frame 是莫变的，我到小，啊。ตะคาเลหลุดไปออกเฟรมหลุดไปอ่ะดิก็ก็นอกเปลี่ยนเนาะนอกตัวนี้กูก็นอกเปลี่ยนดินี่กูก็จะรอจํานวนชื่อนี้จํานวนเอาหลุดอ่ะโอเคตอนนี้จะรอทรัคเซเลคเต็มแม็กซ์ฟอร์วะเนาะตัวจะรอจํานวนทรัคเซเลคเต็มอ่ะดิตะคาลงจํานวนตะคาเลทรัคหลุดเลยอ่ะนอกตัวจะรอจํานวนมาทรัคเซเลคเต็มแม็กซ์ฟอร์วะ1เฟรมเนาะ ဒီကောင်လေးကကြတော့ထရက်လုပ်တယ်ဒါပေမဲ့ဒီဖရိတ်ချင်းစီသူတစ်ချက်နဲ့ရင်းတစ်ဖရိတ်သွားတယ်တစ်ချက်နဲ့တစ်ဖရိတ်သွားတယ်ပေါ့နော်ကျွန်တော်ကတော့ဆိုရင်ဒီကောင်လေးကိုကျွန်တော်တစ်ချက်နဲ့တစ်ချက်နဲ့တငယ်ရိုးတတိထားမိလားမသိဘူးတစ်ဖရိတ်သွားလိုက်တာအဲဒီမှာလာတွေ့ရအောင်နော်ဒီမှာကျွန်တော်တကွက်ကိုတစ်ဖရိတ်ရှိတယ်တစ်ဖရိတ်နှစ်ဖရိတ်နော်ဒါပေမဲ့တစ်ချက်နဲ့လို့ရ
Okay. Dark the fridge in the door and leave on. Hello, move in it. Did you call time, track select Mac for Wabana. The Kalia Nilabi solution, เนี่ยเปิดดูโหลเลยอ่ะทรัคเซเลคแมคโหว่าบ่เนาะติกอลเลียจ้ะรอนี่ไล่ไปโซลูชั่นเนี่ยจ้ะดูพ็อกซี่พอร์ตมาเลยอ่าบิวชั่นตัวออโตเมติกมาตัวเปลี่ยนจ้ะรู้จิดหายออกมาเป็นเนี่ยยောက်นี่ไปเป็นเนี่ยยောက်นี่ไปจิดหายออกเนาะติโลหลุดหายอ่ะเลยอ่าดิเกลูกูอ่ะหน้าชินเนี่ยโซลูชั่นเนี่ยดิสต็อปไม่ไล่เลยอ่ะเนาะสต็อปนี่ไล่มั้ยโซลูชั่น ดิโลชั่นเนี่ยเราแคปแคปลงเลยอ่ะน้าเลยอ่ะดิกองมาสุยัดเลยลงอ่ะกูไม่รู้อัตโนมัติเนี่ยมาเย็ดเลยลงอ่ะอ่ะเอาไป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 
โอเคဒီဗီဒီယိုမှာကြာတော့ဒီလောက်ပါပဲညကျွန်တော်ရဲ့ဗီဒီယိုလေးကိုအမြဲတမ်းအပ်ပေးနေရှင်ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ပေးဖို့ဒီမှာအားလုံးနဲ့တိုင်ရိုက်ကြပါရစေညအားလုံးကြည့်ကြည့်တင်ပါရစေညခင်ဗျာ